ထိုင်းမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့တိုက်ပွဲတွေကြောင့်ထိုင်းရရှိလာတဲ့သူတွေကိုထိုင်းဘက်ကလူသားချင်းစာနာမှုအကူအညီတွေပေးဖို့အစဉ်အသင်းရှိတယ်လို့ပြောပါတယ်ဒေါက်ခင်းမင်းသတင်းပေးပို့ထားပါတယ်ရှင် တပတ်ကြာပြီဖြစ်တဲ့ညီမစစ်တပ်နဲ့ဒီကေဘီတိုက်ပွဲတွေကြောင့်လိုအပ်တဲ့လူသားချင်းစာနာမှုအကူအညီတွေပေးဖို့ထိုင်းဘက်ကပြင်ဆင်ထားတဲ့ကြောင်းတပ်ခရိုင်လက်ထောက်ခရိုင်ဝင်ကဇူလိုင်လ9ရက်နေ့သတင်းစာရှင်းလင်းပွဲမှာပြောကြားလိုက်ကြပါ မန္တလေးဘက်ကပုံမဲ့ထိုင်းကုန်ပစ္စည်းတွေဟာမြောက်ပြည်ဘက်မှာရောမဲဆောက်ပဲချန်9000လေးထဲမှာပါစုပုံနေပါတယ်အခုတိုက်ပွဲဖြစ်ပွားနေတဲ့နေရာဟာထိုင်းမြန်မာနယ်စပ်မြင့်နဲ့ကီလိုနဲ့10ကျော်ပဲဝေးကွာတာကြောင့်ထိုင်းဖက်ချန်ကနယ်မြေလုံခြုံရေးတုံးမြင့်ချထားတဲ့အကြောင်းလဲနယ်စပ်လုံခြုံရေးတာဝန်ခံဗိုလ်မှူးကြီးအာစပန်ကပြောပါတယ်မြောက်ပြည်ကော်ကရိတ်အာချာဝေးပြည်လက်မှတ်ပေါ်မှာချထ
ဆိုရတကဖေရှားဖို့ပြောဆိုရကနေအစီအမပြေတာကြောင့်ဇူလိုင်လနှစ်ရက်နေ့ကစတင်ပြီးနှစ်ဖက်တိုက်ပွဲတွေဖြစ်ပွားနေတာပါကျွန်မဖြစ်မင်းတော်ပါရှင်